ထဲမှာရိုက်ဖြစ်တာဆိုကပ်ပဲရိုက်ဖြစ်တာဆိုတော့ကိုအားရခန်းနေထွက်လဲထွက်ကောကြတော့ဖြူကြည့်ရဖြစ်ရငူနေငါပါငူရတယ်တဲ့အဲ့တချင်းလေးရတယ်အမှတ်တရပဲတဲ့ဟီဆုံးမစကားလေးတွေအဖေပြောမြဘဟုတ်တတရီနေမှာတယ်မမိုင်းနေလေးဒီရကြတော့အညာဓလေးပေါ့နော်ဒီရကြတော့တိုင်းတစ်ပါးမြည်ရအလန်းအဲဒါလေးပုံမြောက်ကတော့ကြတော့ဖြည်းဖြည်းလေးမုံမဆိုတဲ့ချင်းသမီးတက်ကန်နေသေးတယ်အခုသင်းဆိုတော့ကြတော့လေဒီ TikTok မှာဘောဒီ Facebook မှာရောဒီသင်းလေးကိုအပေးရဆိုတာများတော့ကြတော့ကို့မှာအများကြီးပီတိဖြစ်ရပါတယ်ဟိုသင်းပေါက်တာမပေါက်တာဆက်ကို့ကိုကြည့်ပြီးတော့ကြတော့ကို့သဘောကျသွားတယ်ဆိုတာလေးကိုကို့မှာပီတိဖြစ်ရတာပေါ့ဟုတ်မြန်လာလေးရတော့ဒီသမီးရဲ့ဆရာလေးဖြစ်တယ်သမီးဦးလေးလေးဖြစ်တယ်ဒါတာရွှေလက်အောင်မင်းရေးပေးထားတယ်ပေါ့နော် edition လေးအဲ့ဒါကတော့သမီးရဲ့ဆရာရေးပေးထားတာဒါတာရွှေလက်အောင်မင်းရေးပေးထားတာပေါ့နော်တိုင်းတမမြန်လာဆရာလေးကအခုအချိန်ကကြတော့လူငယ်တွေတော်တော်များများကတိုင်းတမကိုသွားနေကြတာများတယ်နိုင်ငံခြားကိုထွက်ပြီးတော့လွတ်လွတ်မြောက်မြောက်ရဲဆိုတော့ဒီသူတို့နဲ့လည်းတိုက်ဆိုင်မှုရှိတော့ကြတော့လေအများကြီးလည်းအားပေးကြတယ်ပြီးတော့ကြတော့ဒီ comment တွေမှာလည်းဖတ်ရတယ်ပေါ့နော်ဟိုကိုခံစားချက်နဲ့လည်းကိုက်ညီပါတယ်မျက်ရည်ကြားလောက်တဲ့အထိခံစားရပါတယ်ဆိုပြီးတော့အပိမှုတွေလည်းရှိရဲ့အဲ့ဒါလေးမြင်တော့ကို့မှာပီတိဖြစ်ရတယ်ပေါ့နော်ကိုသင်းလေးကဘာဒီသင်းလေးကဒီလိုတင်လိုက်တယ်ဘယ်လိုပြောရမလဲဟိုနှစ်ရက်ထက်နဲ့1 million ပြည့်သွားတယ်ပေါ့နော်ကြည့်ရှုသူလေးကအဲ့တော့ကြတော့ပီတိတွေအများကြီးဖြစ်ရပါတယ်ဟုတ်ကိုအင်ရမပြည့်စုံတော့အဲ့တချင်းလေးမှာတရုတ်ဆောင်နဲ့မရိုက်ဖြစ်ခဲ့လိုက်ဘူးပေါ့နော်ဒီတိုင်းအဆိုးကက်လေးတိုင်းပဲရိုက်ဖြစ်ခဲ့လိုက်တယ်အဲ့ဒါတော့အမှတ်တရပါပဲပြီးတော့အမှတ်တကယ်ကပါလဲဆိုတော့ဟိုတိုင်းတမောင်းမှာရောက်နေတဲ့သူတွေခံစားရတာထက်ဟိုဘယ်သူကပို့ပြီးတော့ခံစားရလဲဆိုရင်ကိုအဆိုးကက်ရိုက်နေတဲ့အချိန်မှာဒီဦးလေးနဲ့ဘေးမှာအဖေရရှိနေရပေါ့နော်အဖေကမြင်ရပဲသွားသွားပါတယ်ဆိုတော့ဟိုရိုက်နေတဲ့အချိန်မှာအဖေရရှိနေတော့အဲ့တချင်းလေးလည်းရိုက်လိုက်ရိုက်ပြီးတော့အဖေကငိုနေသူမှဒီကံလားဒီတချင်းကိုဖွင့်ပြီးတော့ကိုတရုတ်ဆောင်ပဲဒီရိုက်နေတဲ့အချိန်မှာအဖေကပါငိုနေရပေါ့နော်အဖေကဒီတချင်းလေးကမှသူမှဒါကိုစိတ်နေပြီးတော့သူမှခံစားရတယ်ပေါ့ဒီတချင်းလေးတကယ်ကောင်းပါလေတဲ့သူတောင်ငိုရပါလေဆိုအဲ့ဒါလေးကတော့အမှတ်တရပါပဲဟုတ်ပြီပေါ့နော်အဖေရဲ့သူကတော့တရားရဂိုင်းနှုံးမှာ90ရဂိုင်းတော့အဖေကြပါတယ်ပေါ့နော်ကိုဟိုချစ်တဲ့လူလည်းရှိသလိုမုန်းတဲ့လူလည်းရှိတယ်ပေါ့နော်ကိုအဲ့လိုအဲ့တချင်းလေးမှာအမှတ်တရတွေကတော့အဲ့လိုပေါ့ဟိုနိုင်ငံခြားရောက်နေတဲ့သူတွေမန်းတာပုံများပါတယ်မျက်ရည်ကျပါတယ်ပေါ့နော်မျက်ရည်ကျလောက်တဲ့အထိဒီတချင်းလေးကစိတ်ထဲကိုရောက်ပါတယ်ရင်ဘက်နှလုံးသားထဲထိရောက်ပါတယ်ဆိုပြီးတော့ comment တွေဖတ်ရပါတယ်အဲ့ဒါလေးတွေကတော့အမှတ်တရတွေရှင်ကြီးချားရီတိုင်းတပောင်းကိုမသွားခြင်းဘီမေလေးပြောရမမနီတောင်ရမာနီရဲ့ရတဲ့ဘဝသမားလေးမှုရွှေအားငင်းနေတယ်မရောက်တာကြတော့လို့နေမွေးရဲ့မြေရွာကိုလွမ်းနေအဲ့နဲ့ဒီစကားလေးကတော့ဘယ်လိုပြောမလဲဒီတချင်းလေးကဟိုငုံအောင်လုပ်ပြီးသွားရဲ့ဆိုတော့နောက်ထပ်ပဲတချင်းလေးကတော့လူငယ်ဆန်းဆန်းအမျိုးမျိုးကြတာလေးပေါ့နော်အဲ့တချင်းလေးနဲ့ပြိသက်တူပြန်ချော့ရမှာပေါ့သမီးတက်ကန်နေသေးတယ်ကန်းထဲမှာရိုက်ဖြစ်တာဆိုကပ်ပဲရိုက်ဖြစ်တာဆိုတော့ကိုအားရခန်းနေထွက်လဲထွက်ကောကြတော့ဖြူကြည့်ရဖြူကငူနေငါပါငူရတယ်တဲ့အဲ့တချင်းလေးရတယ်အမှတ်တရပဲတဲ့ပီတိဖြစ်ပါတယ်ဟိုဒီအငင်းကစင်တော့လည်းအပေးရဲ့သူကြီးရှိရပေါ့နော်အဲ့အပေးအငင်းကစင်တော့အပေးရဲ့သူကြီးရှိတော့လည်းကို့မှာပီတိတစ်ခုဖြစ်ရတယ်ပေါ့အသက်ငယ်ငယ်လေးနဲ့ဟိုကတော့သူတို့မှာအံ့ဩပါပေါ့နော်ကို့အသက်ရွယ်နဲ့ကတာအံ့ဩတယ်အခုတချင်းဆိုတော့ကြတော့လည်းဒီ TikTok မှာကောဒီ Facebook မှာရောဒီသင်းလေးကိုအပေးရဆိုတာများတော့ကြတော့ကို့မှာအများကြီးပီတိဖြစ်ရပါတယ်ဟိုသင်းပေါက်တာမပေါက်တာဆက်ကို့ကိုကြည့်ပြီးတော့ကြတော့ကို့သဘောကျသွားတယ်ဆိုတာလေးကိုကို့မှာပီတိဖြစ်ရတာပေါ့ဟုတ်သင်းကတော့ဒီသတင်းကြုံမတိုင်ခင်ထွက်ဖို့ရှိပါတယ်ဟောဟာပြိုလေးစိတ်ကူးဆိုတဲ့သင်းလေးလည်းထွက်ဖို့ရှိထားပါတယ်ဟုတ်ဟုတ်ဒါဆိုရင်သင်းမှလည်းဘောလုံးရှိပြီးတော့ထွက်ပါဟုတ်ဟောရှိရထွက်ထားတာကတော့၄ပုတ်ရှိသွားပါပြီဟိုပထမဆုံးတစ်ပုတ်ကတပည့်အလိမ်ပါဒုတိယကကြတော့အညာဓလေးပေါ့နော်တတိယကကြတော့တိုင်းတစ်ပါးမြည်ရအလန်းအဲဒါလေးပုံမြောက်ကတော့ကြတော့ဖြည်းဖြည်းလေးမုံမဆိုတဲ့ချင်းမုံမမုံချင်းရဲ့ဖြည်းဖြည်းမုံမူချူပြောထားရီဒီတော့မှာပေါ့ဆုံးကကြတော့အဲတမီးလိမ်မာလေးကတော့တော်တော်လေးပေါက်တယ်တိုင်းတစ်ပါးမြည်ရအလန်းကကြတော့ဖေးပုံမှာကြည့်ရှုသူများသွားတော့ပေါ့နော်အဲတိတော့မှာပေါက်တာကကြတော့တမီးလိမ်မာ
ဟိုလိုက်ဆော့ကြရဲပေါ့နော်တော်တော်များများလိုက်ဆော့ကြရဲကိုကလည်းအမှုပညာသမားဆိုတော့ဒီအညာဘက်မှာအမှုပညာသမားအချင်းချင်းတွေကဟိုတယောက်နဲ့တယောက်ပန်းမှုကြရဲလေသချင်းဘသူထုတ်တော့ထုတ်လိုက်တာနဲ့နောက်ရက်ကျရင်အကုန်လုံးလိုက်ဆော့ပေးကြရဲအဲသူတို့ဆော့ရဲအတွက်ကြောင့်လဲဆော့ရဲလူများတယ်ပြီးတော့ဒီပြင်ဆယ်လီလေးကြီးလည်းဆော့ပါတယ်ဟုတ်ဟိုဟာပေါ့ဇူးဆန်တို့မမဘိုးမတို့မမအီပုံတို့မမနီလာဝိုင်းတို့အများကြီးဆော့ကြပါတယ်အဲ့ဒီမှာမှဟိုထူးခြားတာတစ်ခုပါပေါ့နော်ဟိုမတန်မစွမ်းပေါ့နော်မတန်မစွမ်းမာတယောက်ဆော့ထားတာပေါ့ဟိုမွေးရပါပေါ့နော်အဲ့တော့မာတယောက်ကအဲ့တမီးလေးမှာအရှင်လေးကိုဆော့ထားတယ်အဲ့ဆော့ထားတာကိုကြည့်ပြီးတော့ကိုစိတ်မကောင်းလေးဖြစ်တယ်ပြီးတော့သူ့ကိုကြည့်ပြီးတော့ကိုကခွန်အားတွေလည်းအများကြီးရခဲ့ပါတယ်သူဒီမတန်မစွမ်းဖြစ်နေတာတောင်းပဲသူဒီအမှုပညာကိုချစ်တဲ့စိတ်ကြောင့်သူဒီဟိုတက်တော်တွေဆော့တယ်ဟိုအမငယ်ဘူးပေါ့နော်သူစိတ်တက်မကြဘဲနဲ့ဒီလူအများကြီးမှာသူချပြရဲပေါ့နော်ဒီတက်တော်ဆော့ကလူအများကြီးရှုတဲ့အများကြီးမှာချပြရဲဆိုသူ့ကိုကြည့်ပြီးခွန်အားကြီးလည်းအများကြီးရပါတယ်သူ့ကိုကြည့်ပြီးတော့နောက်နောက်လဲဩဒီငါအမှုပညာကိုသူတောင်လုံနိုင်သေးတာပဲငါမလုံနိုင်ဘူးဆိုတာမရှိဘူးဆိုပြီးအဲ့ဒါကြီးစိတ်ကြီးဟိုကိုတစ်ခုလောက်တော့မဲဆိုအဲ့စိတ်ဝင်ဝင်လာပြီးတော့ကျတော့စိတ်ခွန်အားကြီးလည်းအများကြီးရှိပါတယ်ပထမဆုံးတင်တော့ကျတော့အဲငါသချင်းလေးဟိုကြည့်ရှုသူရှိပါမလားလိုက်ဆော့သူရှိပါမလားဆိုတော့ဟိုစိတ်ထဲကတော့မကောင်းဖြစ်မိဘောနော်တွေးမိရဲ့အဲရှိရောရှိပါမလားလိုက်ဆော့သူအဲ့လိုတွေးမိရကျတော့နောက်အော်နည်းနည်းလေးရဲလဲကြလဲကြလာကြတော့တော်တော်လေးလေးဆော့လာတော့ကြတော့အရန်လဲပီတိဖြစ်တယ်ဟိုဝမ်းသာတယ်ပေါ့နော်ကြည့်ရှုသူတွေကလည်းများတယ်လိုက်လဲဆော့တဲ့သူတွေကလည်းများတယ်ကြတော့အများကြီးပီတိလည်းဖြစ်ပါတယ်ဟုတ်